မြန်မာစစ်တပ်ကထိန်းချုပ်ထားတဲ့ mobile operator mindtel နဲ့ cy အဆုံးသတ်ဖို့အဆုံးဖြတ်ချက်ချခဲ့တဲ့ဘို9ရဲ့အဆုံးဖြတ်ချက်ကို justice for မြန်မာအဖွဲ့ကကြိုဆိုလိုက်ပါတယ်။ငွေပေးချေရေးလုပ်ငန်းတစ်ခုဖြစ်တဲ့ fortumo ရဲ့မိခင်ကုမ္ပဏီဘို9ဟာစစ်တပ်လုပ်ငန်းစုမြန်မာ economic cooperation တစိုက်တစ်ပိုင်းပိုင်ဆိုင်တဲ့ mindtel နဲ့ cy ရဲ့လုပ်ငန်းအဆုံးသတ်လိုက်ပြီဖြစ်တယ်လို့အတည်ပြုခဲ့ပါတယ်။အသေးစားနဲ့အလက်စာကုမ္ပဏီရဲ့အတွက်ဈေးကွက်ဖြစ်တဲ့ London Stock Exchange ရဲ့ AIM စည်းဝင်ကုမ္ပဏီလည်းဖြစ်ပါတယ်။ Fortumo ကတော့ Estonia မှာအခြေစိုက်ပြီး2019ခုနှစ်ဩဂုတ်လမှာ Mindtel နဲ့ပူးပေါင်းခဲ့လို့ကြေညာထားခဲ့တာပါ။ Estonia Media တခုဖြစ်တဲ့ Aripark ကလူအခွင့်ရေးတာဝန်အားလုံးကိုလစ်လျူရှုပြီးခုခံကာဝယ်ဖို့ကြိုးပမ်းခဲ့တဲ့ Fortumo နဲ့ Mindtel ရဲ့အစည်းအဝေးလုပ်ငန်းကြောင်းကိုဖော်ပြခဲ့ပါတယ်။ကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်မာတင်ကူပယ်ဟာ Fortumo ရဲ့အလူခွင့်ရေးတာဝန်ဝတ္တရားတွေလုံးဝလစ်လျူရှုဖို့အတွက်ကာကွယ်ကြိုးစားခဲ့ပါသေးတယ်။သူက Aripark ကိုပြောကြရမှာအရှိအလဲပိုင်းအရှိတောင်အာရှနဲ့တောင်ကိုရီးယားအမေရိကမှာရှိတဲ့ Mobile Operator တွေဟာစစ်တပ်ရဲ့ပိုင်ဆိုင်မှုတွေပဲဖြစ်တယ်လို့ပြောကြားခဲ့တာပါ။ဒေသခံမီဒီယာတွေရဲ့သတင်းတွေက Fortumo ဟာမြန်မာစစ်တပ်နဲ့စီးပွားရေးလုပ်ငန်းပူးတွဲလုပ်ကိုင်မှုအပေါ်ဒေသခံသတင်းစာတွေရဲ့ရေးသားဖော်ပြချက်တွေကအထိပ္ပယ်လွဲမှာဖော်ပြထားရဆိုပြီးအစီရင်ခံမှုကို Estonia စာနယ်ဇင်းကောင်စီမှာတိုက်တန်းထားတာဖြစ်ပါတယ်ရှင်အနာသိစစ်ကောင်စီမှာပါဝင်နေတဲ့အရက်သားနိုင်ငံရေးသမားတချို့နဲ့မြန်မာစစ်တပ်ပိုင်စီးပွားရေးလုပ်ငန်းနှစ်ခုကိုဥရောပသမဂ္ဂ EU ကမတ်လ16ရက်နေ့မှာတံခတ်အရေးယူပိတ်ဆို့လိုက်ကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်။စစ်ကောင်စီကပေးထားတဲ့အရာတို့ကိုရယူထားတဲ့ဘဒိုမန်းကြီးမောင်ဦးသိန်းညို့ဦးခမောင်ဆွေဒေါ်အေးနုစိန်ဂျမ်ပန်နော်တောင်ဦးမောင်ဟာဦးဆိုင်လုံဦးစော်ဒယ်နီရဲ့ဒေါက်တာပညာအောင်မိုးနဲ့ဦးချစ်နိုင်ချစ်နိုင်စိတ်ပညာတို့ဖြစ်ပါတယ်။ဒါအပြင်မြန်မာစစ်တပ်ပိုင်းမြန်မာစီးပွားရေးဥပိုင် Limited MEH မြန်မာစီးပွားရေး Corporation MEC တို့ကိုအရေးယူတံခတ်ပိတ်ဆို့ရကြဖြစ်တယ်လို့ EU ကထုတ်ပြန်ထားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းဆန့်ကျင်ရင်းချက်စွာဆန္ဒပြသူတွေအပေါ်အကြမ်းဖက်နှိမ်နင်းမှုတွေနဲ့ပတ်သက်ပြီးအဓိကတာဝန်ရှိတဲ့မြန်မာစစ်ကောင်စီ12ဦးလုံးကိုမလ22ရက်နေ့မှာ EU ကစီးပွားရေးအရပိတ်ဆို့အရေးယူမှုတွေပြုလုပ်ခဲ့ပါတယ်မြန်မာစစ်တပ်ပိုင်းစီးပွားရေးလုပ်ငန်းတွေနဲ့စစ်ကောင်စီအဖွဲ့ဝင်နိုင်ငံရေးသမားအချို့ကိုပါထပ်မံတံခတ်အရေးယူတာတွေပြုလုပ်ခဲ့တာပါလက်ရှိအချိန်ထိ EU ကအရေးယူတံခတ်တဲ့မြန်မာနိုင်ငံကလူပုဂ္ဂိုလ်စီးရင်မှာအာဏာသိမ်းစစ်တပ်နဲ့ပတ်သက်သူလူပုဂ္ဂိုလ်35ဦးထိရှိနေရဖြစ်ပြီးဥရောပသမဂ္ဂနိုင်ငံတွေအတွင်းခရီးသွားလာထက်တန်းခွင့်ကိုပိတ်ပင်ထားပြီးဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေမှာရှိတဲ့၎င်းတို့ရဲ့ပိုင်ဆိုင်မှုငွေကြေးတွေနဲ့စီးပွားရေးတွေကိုလည်းထိန်းချုပ်ထားတာဖြစ်တယ်လို့ EU ကထုတ်ပြန်ထားတာဖြစ်ပါလေရှင်2021ခုနှစ်ဧပြီလ19ရက်နေ့မှာကမ္ဘာရွှေစျေးကအမေရိကန်ဒေါ်လာ1989ဝန်းကျင်ထိဖြစ်ပေါ်ခဲ့ပြီးပြည်ရင်းရွှေစျေးနှုန်းက14,400ဝန်းကျင်နဲ့ဈေးဖွင့်နေပါတယ်။ကြံကာလအပြီးမှာပြည်ရင်းရွှေစျေးကအမြင့်ပိုင်းမှာဆက်လက်ရှိနေပေမဲ့ဝယ်လိုအားကကောင်းနေစေဖြစ်တယ်လို့သိရပါတယ်။လက်ရှိပေါက်ဈေးကကမ္ဘာပေါက်ဈေးအောက်ရောက်နေတဲ့အတွက်ဆက်လက်မြင့်တက်နိုင်သေးရလို့လည်းရွှေလုံငန်းရှင်တွေကသုံးသပ်နေပါတယ်။စစ်ကောင်စီကအာဏာသိမ်းပြီး3လနီးပါးအတွင်းမှာရွှေစည်းကတသိန်းကျော်အထိမြင့်တက်လာတာဖြစ်ပါတယ်။2020ပြည့်နှစ်စက်တင်ဘာလမှာရွှေစည်းကကျပ်12,900ကနေကျပ်13,200ကျပ်အောက်တိုဘာလမှာကျပ်13,500ကနေ13,900ကျပ်နိုဝင်ဘာလမှာကျပ်16,600ကနေ13,800ကျပ်ဒီဇင်ဘာလမှာ18,800ကနေ13,300ကျပ်2021ခုနှစ်ဇန်နဝါရီလမှာကျပ်13,600ကနေ13,300ကျပ်ဖေဖော်ဝါရီလမှာကျပ်13,400ကနေ14,200ဝန်းကျင်ထိပေါက်ဈေးတွေရှိခဲ့တာဖြစ်ပါတယ်ရှင်
တရုတ်နိုင်ငံယူနယ်ပြည်နယ်တွေကမြို့တွေမှာကိုဗစ် -19 ရောဂါမှုတွေပြန်ရှိလာတဲ့အတွက်မြန်မာနိုင်ငံကနေတင်ပို့နေတဲ့ကုန်တင်ကားတွေပေါ်တင်းကျပ်တဲ့စီးကပ်တွေထုတ်ပြန်လိုက်ပါတယ်။ကုန်ကားတစ်စီးမှာကားပေါ်မှာပတ်လိုက်ကုန်ပစ္စည်းနမူနာအခု30ကိုကိုဗစ်ရောဂါပိုးရှိမရှိစစ်ဆေးရမယ်လို့ယူနယ်အစိုးရကဧပြီလ19ရက်နေ့မှာသတ်မှတ်ချက်ထုတ်ပြန်လိုက်ပါတယ်။ကိုဗစ်ရောဂါကိုဆက်သူတွေပြန်ရှိနေတဲ့တရုတ်နိုင်ငံယူနယ်ပြည်နယ်တွေမှာမြန်မာနိုင်ငံဘက်ကနေတင်သွင်းလာတဲ့ကုန်ပစ္စည်းတွေကိုတင်းတင်းကျပ်ကျပ်စစ်ဆေးဖို့အတွက်ထုတ်ပြန်ထားတာပါ။မြန်မာနိုင်ငံဘက်ကကုန်သွင်းတဲ့ကုန်ကားအစီးတိုင်းမှာကားပေါ်မှာပါလာတဲ့ကုန်တွေရဲ့နမူနာအခု30စီပေးပို့ဖို့ကိုဗစ်ကင်းရှင်းကြောင့်စစ်ဆေးခါကိုလည်းကုန်တယ်တွေကကြခံဖို့ယူနယ်အစိုးရရဲ့ထုတ်ပြန်ချက်ထဲမှာပြောထားပါတယ်။ကုန်တစ်ခုစစ်ဆေးကကိုတရုတ်ရွှန်ငွေ60ကုန်ကြမှာဖြစ်တယ်လို့သိရပါတယ်။လက်ရှိစည်ရင်တွေရာယူနန်ပြည်နယ်တမြို့လုံးမှာရောဂါဖြစ်သူစုစုပေါင်း86ယောက်ရှိနေရလို့ယူနန်ပြည်နယ်ကျန်းမာရေးကော်မရှင်ကဧပြီလ20ရက်နေ့မှာထုတ်ပြန်ထားပါတယ်။မြန်မာတရုတ်နယ်စပ်ကုန်သွယ်ရေးကကိုဗစ်ရောဂါမြန်မာပြည်မှာစတင်ဖြစ်ပွားတဲ့2020ခုနှစ်မတ်လအကုန်ကစလို့အကန့်အသတ်ရှိနေတာဖြစ်ပြီးကိုဗစ်ထိန်းချုပ်ဖို့အတွက်ကျန်းမာရေးစည်းကမ်းချက်တွေကိုတရုတ်နိုင်ငံဘက်ကလိုအပ်တယ်လို့ထုတ်ပြန်နေရလဲဖြစ်ပါတယ်ရှင်။အာနာသိမ့်ပြီးနောက်နိုင်ငံတကာစွမ်းအင်ကုမ္ပဏီဖြစ်တဲ့ Puma Energy ကလုပ်ငန်းတွေကိုရပ်တန့်မယ်လို့ကြေညာထားခဲ့ပေမဲ့စစ်တပ်က Puma ရဲ့နည်းပညာတွေနဲ့အဆောက်အုံတွေကိုထိန်းသိမ်းလိုက်ပြီးလေယာဉ်စီးရေတင့်သွင်းဖြန့်ဖြူးတာတွေဆက်လက်ပြုလုပ်နေရလို့သိရပါတယ်။စစ်တပ်က Puma ပိုင်းအဆောက်အုံတွေမှာရှိတဲ့ရန်ကုန်အပီပီဆိုင်ရာလေစိမ့်နဲ့စီတူလောင်ကံတွေမှာရှိတဲ့တိလဝါစိတ်ကံတွေမှာလုပ်ငန်းတွေလဲပတ်နေကြတာပါပူမအနေဂျီနဲ့မြန်မာရှင်နံထွက်ကုန်ရောင်းဝယ်ရေးလုပ်ငန်း MPPE တို့ကအကျိုးတူပူးပေါင်းလုပ်ကိုင်နေကြတာဖြစ်ပြီးအာနာသိမ့်ပြီးတဲ့နောက်ဖေဖော်ဝါရီလ10ရက်နေ့မှာပူမက၎င်းတို့ရဲ့လုပ်ငန်းတွေရပ်တန့်သွားမယ်လို့ထုတ်ပြန်ခဲ့ပါသေးတယ်တကြံပိတ်ရကာလတွေမှာတော့လီယင်စင်တင်မောတစည်းကပူမာရဲ့စိတ်ကမ်းမှာရှိတဲ့ရန်ကုန်တိလဝါကိုစက်ကက်ခဲ့တယ်လို့လည်းသိရပါတယ်ရှင်စစ်ကောင်စီကအင်တာနက်ဖြတ်တောက်မှုတွေကြောင့်အင်တာနက်ကိုအမှီပြုတ်ပြီးလုတ်ကန်နေရတဲ့ဝန်ဆောင်မှုလုပ်ငန်းတွေကထိခိုက်မှုတွေများလာပါတယ်စစ်တပ်ကအာဏာသိမ်းပြီးအချိန်3လနီးပါးအတွင်းမှာအစားအသောက်နဲ့လူသုံးကုန်ပစ္စည်းတွေပို့ဆောင်ပေးနေရတဲ့ Grab Food, Food Panda, Food Moro လို့ဝန်ဆောင်မှုလုပ်ငန်းတွေကရပ်တန့်ခဲ့ရတယ်လို့အဲ့ဒီဝန်ဆောင်မှုမှာလုပ်ကိုင်နေခဲ့ရသူတွေကလည်းအလုပ်လက်မဲ့ဖြစ်ခဲ့ရပါတယ်။2020ခုနှစ် COVID-19 ရောဂါဖြစ်ပွားမှုတွေကြောင့်ပြည်သူအများစုကလူစုလူဝေးနေရာတွေကိုရှောင်ရှားပြီး Mobile Application ကနေမှတက်ဆင်အစားအသောက်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းတွေကပိုတိုတက်ခဲ့တာပါ။အစားအသောက်ပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းတွေကမြို့ကြီးတွေအထူးသဖြင့်ရန်ကုန်မြို့ကလူငယ်တွေကိုထောင်ချီပြီးအလုပ်ပေးဟနိုင်ခဲ့ပါတယ်။ရန်ကုန်မှာစပိန်နဲ့အစားအသောက်ပို့ဆောင်ဝန်ဆောင်မှုပေးသူတွေကအစားအသောက်နဲ့ငွေကြေးကိုစစ်တပ်ကောင်စီကလူယူရတဲ့တဲ့တွေကလည်းအများအပြားရှိနေခဲ့ပါတယ်။လက်ရှိချိန်မှာစပိန်နဲ့အစားအသောက်ပို့သူတွေကအသင်းအဖွဲ့တည်ထောင်ပြီးသက်ဆိုင်ရာမြို့နယ်တွေကစားသောက်ထိုင်နေတဲ့ချိတ်ဆက်ပြီးတော့လုပ်ကင်နေရတယ်လို့သိရပါတယ်ရှင်။အခုနှစ်တရက်သေးရာသီချိန်မှာတရုတ်နိုင်ငံကိုတင်ပို့ရောင်းချမှုကတရုတ်နိုင်ငံဘက်ရွှေလီကိုဗစ် -19 အခြေအနေနဲ့မန်စီပေါင်ဆန်ကူမင်းကုန်တယ်တွေကပဲတရက်သေးဝယ်ယူမှုတွေကရှိပြီးဝယ်လက်ကုန်တယ်တွေကမစုံတော့တဲ့အတွက်မနှစ်ကထက်ဈေးနှုန်းကျဆင်းမှုတွေရှိနေတယ်လို့သိရပါတယ်။မနှစ်ကတရက်သေးရာသီချိန်မှာတရက်ဆိုင်တောင်သူတွေအနေနဲ့ကိုဗစ် -19 ရောဂါအခြေအနေတွေကြောင့်တရုတ်နိုင်ငံဘက်ကိုတင်ပို့ရောင်းချရတဲ့နေရာမှာပို့ဆောင်မှုအခက်အခဲတွေကဖြစ်ခဲ့ရပြီးဈေးနှုန်းကျဆင်းမှုတွေနဲ့လည်းကြုံတွေ့ခဲ့ရပါသေးတယ်။ဒါအပြင်မနှစ်ကလေယာဉ်ခီးစုံတွေပိတ်ထားခဲ့တာတွေကြောင့်ပြည်ပနိုင်ငံတွေဖြစ်တဲ့စင်ကာပူနဲ့တရုတ်နိုင်ငံအတွင်းပိုင်းကိုတရက်သီးတွေကိုရေချောင်းနဲ့တင်ပို့ရောင်းချခဲ့ရပြီးဒီနှစ်မှာတော့မြန်မာစိန်တလုံးတရက်ကိုတရုတ်၊စင်ကာပူ၊မလေးရှား၊ဟောင်ကောင်ကနေဥရောပနိုင်ငံတွေကိုတင်ပို့ဖို့အတွက်ကြိုးပမ်းနေကြတယ်လို့သိရပါတယ်ရှင်။